ဆောင်မှုနဲ့အသွင်ပြောင်းလဲခြင်းကိုအမြန်ဆုံးနဲ့အချောဆုံးဖြစ်အောင်ကြိုးစားနေကြလားပါเนาะစစ်ဘလူးတွေကတော့စုဘူးမှုအကြမ်းဖက်မှုဖြစ်အောင်မတရားဖိနှိပ်နေမတရားလှုပ်လာနေတယ်လှုပ်လာလို့ပြည်သူလူထုကစုဘူးလို့ဒါလုပ်ခိုင်းဆောင်မှုအော်ဟစ်တဲ့အကြမ်းဖက်တယ်ဆိုသူတို့ကဒီဒေသကိုစစ်အုပ်ချုပ်ရေးပြန်အသက်သွင်းကောင်းသွင်းနိုင်တယ်ဒါမျိုးကိုကကြိုးမြင်မှာအခွက်တွေကိုဟိုခဲမှန်မှုတဲ့စာတငယ်သဘောပေါက်ပြီပါเนาะအဲ့တော့ကိုရီးယားကလောလောဆယ်ကိုပြည်စုဘူးမှုရအောင်ဖိခံနိုင်လိုက်ဖိခံပေးလိုက်ပါတိခံဘူးဆိုတော့မိပြဖို့မဟုတ်ဘူးเนาะလောလောဆယ်ခဏထိန်းသိမ်းထားပါဆောင်ရွက်မှုတွေကိုပြက်ပြက်သားသားနဲ့ညီညွတ်ဆက်သွားနိုင်အောင်ပဲဝန်းရံပေးပါเนาะကိုယ့်ဘက်ကအကြမ်းဖက်မှုတွေမတရားတုံ့ပြန်မှုတွေသူတို့ဘက်ကပြင်မဲ့တိုင်းမလုပ်ဘူးကောက်လောက်ကောက်ပါမလုပ်ရဲပါဟုတ်ကဲ့ပါဟုတ်တာလုတ်တာတော့မှဘိုးကြီးရဲ့ခန့်အနေရတဲ့ဥစ္စာဟုတ်ဟုတ်တာဆိုပို့ဆိုးမှာပေါ့ဟုတ်ကဲ့ဟာဟိုကနေမြို့နယ်ဟိုတပီအုပ်စုတပီတိုင်းနယ်အတွင်းမှာရှိတဲ့ဟိုတောင်တူတူပါအဲတောင်တူတူကနေပြီးတော့ကျွန်တော်ပြတော့တောင်းတူးတယ်ဟုတ်တယ်မြန်မာကတောင်းတူးတယ်တောင်းတူးပါကြွေးကြည့်ပြောအခုခေတ်ကဘယ်လိုလဲဆိုတော့ဒီနေ့အောင်ရမှာပေါ့လေကလေးနှစ်ယောက်သွားပြီးတော့ပြိုက်ချတယ်အခုပြိုက်ချတော့သူဖန်တာဖန်တာတော့ဆက်တော့ပြန်လွတ်လိုက်တော့အခုနေ့ရတော့မှနေနဲ့ပိုက်နေရုံးတင်လိုက်တယ်တရားဆိုမလို့ကလေးတွေကထွက်ပြေးနေတာဟုတ်ကြောက်ထွက်ပြေးဟိုသူတို့သွားချတဲ့ဟာတဲ့အင်းကြောင်းမဟုတ်လေတဲ့မှာအဲ့လေယာမြူတဲ့သူကဟိုကကန်ဘသူမှအကြောင်းမကြဘယ်အာနာပိုင်းဖွဲ့စည်းဦးမှလည်းအသိမပေးပြည်သူလူထုတွေလည်းပဲအဲဟိုကအသိမှမပြုတ်မနဲ့သူ့သဘောနဲ့သူတူတယ်အဲ့ကိစ္စကိုလည်းကျွန်တော်တို့တိုင်လာတယ်နော်တင်လည်းတင်လာတယ်တန်းကြီးကဘသူလဲဟိုကဥဝင်အောင်ဩဟိုတင်လဲအောင်အေးတွေ့ပြီတွေ့ပြီအေးဒီမျက်လုံးထိသွားတယ်တယောက်ပေါ့ရိုက်ခံတယောက်ကဘယ်လိုနေလဲအခုတရားခံဖြစ်သွားပါတရားခံဖြစ်သွားပြီသူလည်းရိုက်ခံသေးတယ်ဟုတ်တယ်သူတို့တရားခံဖြစ်သွားတာဩအဲ့တော့သူ့အချုပ်ထဲမှာထားလာကိုအခုတော့ဒီနေ့ဒီနေ့ရုံးချင်းဒီနေ့မှအရေးကြီးအစဉ်ဒီကြွားလာဒီနေ့ရုံးချင်းဒီနေ့မြူမှာတနည်းလို့ဟောဘောင်းမြန်ဖြစ်နေပါဘောင်းမြန်ဖြစ်တဲ့အပြင်ကိုတော်တော်ရင်နာကြကောင်းတယ်ခုလည်းကလေးနှစ်ယောက်ခုဒီကလေးနှစ်ယောက်လည်းသူ့ခဏရွာကြီးပြန်မကပ်ရဲဘူးအဲ့တော့ပြည်သူလူထုမှာကာကွယ်ပေးမဲ့သူရှိဦးဖြစ်ဟုတ်တယ်ဥပဒေကာကွယ်မဲ့ဥပဒေဘက်တော်သားဆိုတဲ့လူတွေဟာလူသူစုဘက်တော်သားဖြစ်နေလူသူညှဉ်းပန်းနှိပ်စက်တဲ့တာဝန်ခံကြီးတွေဖြစ်နေအာဏာသားတွေဖြစ်အာဏာပကတ်သားတွေဖြစ်ပကတ်သားတွေဖြစ်ဘာနဲ့ကြာအဲ့တော့သူတို့တွေလောလောဆယ်တည်တတ်နေစေကာလသူတို့တွေညီညွတ်တယောင်နဲ့ညီညွတ်နေတဲ့ကာလမှာတော့ခက်တဲ့စောင့်ကြည့်ရတယ်ကြာခင်မှာတရားဥပဒေစိုးမိုးမှုကိုဘက်ဆောင်တောင်းဆောင်တော့ပေါင်းစည်းညီညွတ်မှုနဲ့ကျွန်တော်တို့ပြီးဆောင်နိုင်တဲ့ကာလမှာဒီလိုလူထုကိုဖိနှိပ်နေတဲ့လက်နက်ကင်ထားတဲ့လူတွေပေါ့နော်သူဒီသူတို့လက်နက်ရှိတာပေါ့သူထင်းတို့လှုပ်တက်တဲ့အချင်းအရလဲဆွဲနေတာပေါ့အဲသူတို့တက်ကတော့ဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲအကျဉ်းချင်းထမ်းရလို့ရှိရင်ခိုးနေတဲ့တပိုးတယောက်ကိုတပိုးလို့သွားပြောသူမနာတော့ဟုတ်လားသူတပိုးအဲသူတက်ကတော့ထပ်ပြီးတော့ရိုင်းတိုင်းရက်ဆက်စရာလှုပ်လို့လဲသူတက်ကစက်တနာသိမရှိရောကိုရီးယားရိုင်းတိုင်းရက်ဆက်တဲ့တောင်ထပ်မခံနိုင်တော့လားအဲ့တော့ကိုရီဘက်ကတော့နည်းနည်းဆောင့်ကြည့်ပေးရမယ်။အဲ့တော့ဥပဒေဘက်တော်သားဆိုတဲ့အဖွဲ့အစည်းတရားလုံးကိုအသွင်ပြောင်းလာအောင်ကောင်းတဲ့ဟာရလအောင်ကျွန်တော်တို့ဆောက်ရမယ်နော်။အဲ့ဒါဆိုခဏလေးကျွန်တော်အချုပ်သားကိုတွေ့လိုက်မယ်။ဦးစင်းပြောတာလည်းမပြီးသေးတာပါ။